ခွေးတစ်ကောင်ကြောင့်လူတစ်ယောက်တေဆုံးသွားတဲ့အခြေအနေထိဖြစ်နိုင်နေဆိုလို့ရှိရင်ကျွန်တော်မိတ်ဆွေတို့ယုံမလားခွေးကြိုက်တဲ့ကြောင့်မလို့လူတစ်ယောက်ကအသက်သေဆုံးသွားနိုင်ပြီးတော့ဒီယောဂါဟာလေကျွန်တော်တို့ကဘာပေါ်မှာဟိုးရခင်တွေကအခုချိန်ထိကိုရှိလာခဲ့တာပါဟုတ်ပါတယ်ကျွန်တော်မိတ်ဆွေတို့အားလုံးထင်နေကြတဲ့အတိုင်းဒီယောဂါကတော့ခွေးယူပြန်ယောဂါ rabies ဖြစ်ပါတယ်ဒီအပိုင်းတွေအတွင်းမှာကျွန်တော်တို့မြန်မာနိုင်ငံမှာဆိုလို့ရှိရင်ခွေးဥပြန်ယောဂါကြောင့်မို့လို့ခက်စိတ်ဆိုလို့လူသေဆုံးမှုတွေအများကြီးတွေ့လာရတယ်ပေါ့နော်အဲ့တော့ဒီဗီဒီယိုထဲမှာတော့ကျွန်တော်အနေနဲ့ခွေးပြန်ယောဂါဆိုတာကဘာလဲခွေးပြန်ယောဂါကဘယ်လိုဖြစ်လာခဲ့ရလဲကမ္ဘာပေါ်မှာဘယ်တုန်းကတည်ရှိနေတာလဲပြီးတော့ခွေးပြန်ယောဂါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိထားတဲ့အချက်လက်အစုံလင်နဲ့ခွေးပြန်ယောဂါကနေပြီးတော့ကျွန်တော်တို့အားလုံးဘယ်လိုကာကွယ်ရမလဲစတဲ့အချက်တွေအားလုံးကိုကျွန်တော်လေးလာထားမိသမျှကျွန်တော်မိတ်ဆွေတို့အတွက် sharing လုပ်ပြီးတော့ပြောပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျအဲ့တော့ထုံးစံတိုင်းပဲဗီဒီယိုလေးမစတင်ခင်မှာပြောပြထားချင်တာကကျွန်တော်ရဲ့ဗီဒီယိုတိုင်းမှာ time stamp လေးတွေပါပါတယ်အဲ့ time stamp လေးတွေမှာလည်းအချက်လက်ခေါင်းစဉ်လေးတွေတစ်ခုစီခွဲပေးထားတယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့မိတ်ဆွေတို့ကသိချင်တဲ့အချက်လက်တွေကိုလွယ်တကူရွေးချယ်ပြီးတော့ကြည့်ရှုလို့ရပါတယ်ဗျကဲအဲ့တော့ကျွန်တော်တို့အခုပဲဗီဒီယိုလေးကိုစလိုက်ရအောင်ပါကဲအဲ့တော့ပထမဆုံးအချက်အနေနဲ့ခွေးပြန်ယောဂဆိုတာကဘာလဲပေါ့နော်ခွေးပြန်ယောဂဆိုတာကနိုင်ငံတကာနဲ့ international မှာအခေါ်အဝေါ်ရဆိုလို့ရှိရင်တော့ rabies လို့ခေါ်ပါတယ်ဒီခွေးပြန်ယောဂဟာဆိုလို့ရှိရင်တော့ Lassa virus genus အုပ်စုမှာပါဝင်ဖြစ်ပြီးတော့ကြီးစံထိပ်ဖူးပုံစံရှိတဲ့ Lactobacillidae ဆိုတဲ့ bacteria ပိုးမွှားတွေကကျွန်တော်တို့အာယုံကြောတွေကိုစိတ်ဝင်သွားပြီးတော့ဖြစ်ပေါ်လာတဲ့ acute viral encephalitis ဆိုတဲ့ဆူရှပြင်းထန်တဲ့အုံနောက်ရောင်ယောဂတစ်မျိုးဆိုပြီးတော့လည်းသိရပါတယ်ဗျအဲ့တော့တမိုင်းကြောင်းစင်စက်ရကြည့်မယ်ဆိုလို့ရှိရင်တော့ဖြစ်ဒီခွေးပြန်ယောဂ rabies ဟာဆိုလို့ရှိရင်တော့ခရစ်တော်မတိုင်ခင် BC 1500ခုနှစ်လောက်ကလေးကထွက်ပေါ်ပြီးတော့ခန်းစားခဲ့ကြရတဲ့ယောဂတစ်ခုဆိုပြီးတော့လည်းသိရပါတယ်ဗျဟုတ်ပါပြီဒီခွေးပြန်ယောဂကအဲ့ဒီအချိန်ကလေးကခွေးကနေတဆင့်လူရဲ့ခန္ဓာကိုယ်ကိုကူးဆက်တယ်တခြားသောတိရစ္ဆာန်တွေစီကိုလည်းကူးဆက်သွားပြီးတော့ခုလိုမျိုးကူးဆက်ခံရတဲ့လူရဲ့အာရုံကြောဆဲတွေအတွင်းထဲကိုဒီယောဂကနေတဆင့် Necri-Vodi virus ဆိုတဲ့အရာကဝင်သွားပါတယ်ဒီမှာ Necri-Vodi virus လို့ဘာကြောင့်အမည်ပေးထားရလဲဆိုလို့ရှိရင်တော့ဒီ virus ကိုစတင်တွေ့ရှိခဲ့တဲ့သူက Necri-Vodi ဆိုသူဖြစ်လို့သူ့ရဲ့နာမည်ကိုအစွဲပြုပြီးတော့ပေးထားခြင်းဖြစ်တယ်ဆိုပြီးတော့သိရပါတယ်ဗျဒီမှာဆရာဝန်တွေရဲ့ပြောဆိုချက်တွေအရဆိုလို့ရှိရင် Necri-Vodi virus ကခွေးဥပြန်ယောဂတစ်မျိုးတည်းမှာသာတွေ့ရတဲ့အရန်သိငယ်တဲ့ virus တစ်မျိုးဖြစ်ပြီးတော့တခြားယောဂတွေမှာလုံးဝမတွေ့ရှိရဘူးဆိုပြီးတော့လည်းသိရတာပါဗျဒီမှာကမ္ဘာ့ဆေးကျန်းမာရေး WHO ရဲ့ထုတ်ပြန်ချက်တွေအရဆိုလို့ရှိရင်တော့ခွေးပြန်ယောဂကြောင့်မလို့15မိနစ်မှာလူတစ်ယောက်နှုန်းသေတယ်။တစ်နှစ်အတွင်းမှာကမ္ဘာပေါ်ကလူ9500လောက်ကသေဆုံးနေကြရတာဖြစ်ပြီးတော့ဒီထဲကမှဆိုလို့ရှိရင်လူအယောက်3000လောက်ကအာရှတိုက်ကဖြစ်ပြီးတော့လူအယောက်2400လောက်ကအာဖရိကဒေသကလူတွေဖြစ်တယ်ဆိုပြီးတော့လေသူတို့ရဲ့စီစစ်မှုတွေကသိရှိရတာပါဗျ။အဲ့တော့ကျွန်တော်တို့အာရှတိုက်မှာအဖြစ်များနေတယ်လို့ပဲပြောရမှာပေါ့နော်။အဲ့တော့ကျွန်တော်မိတ်ဆွေတို့သိချင်နေကြမယ့်အချက်တွေကတစ်ခုဖြစ်တဲ့ခွေးယူပြန်ယောဂါလို့ဘာကြောင့်ခေါ်တာလဲပေါ့နော်အဲ့တော့ဒီယောဂါကခွေးတွေမှာအများဆုံးတွေ့ရပြီးတော့ခွေးကြောင့်ဖြစ်လာတဲ့ခွေးကိုက်ခံရလို့ဖြစ်လာတဲ့ယောဂါတစ်ခုဖြစ်တာကြောင့်မို့လို့ခွေးယူယောဂါဆိုပြီးတော့လည်းပြောဆိုကြတယ်ခွေးယူပြန်ယောဂါဆိုတဲ့အမည်ကိုကြတော့ဒီယောဂါကိုကူးဆက်ပြီးတော့ခံစားရတဲ့လူနာတယောက်အနေနဲ့အလင်းရောင်တွေကိုကြောက်လာတယ်ပြီးတော့ဆူးရှတဲ့အတန်တွေကျဲလောင်တဲ့အတန်တွေကိုကြောက်လာတယ်တစ်ဆက်တည်းမှာပဲယူသွတဲ့လက္ခဏာတွေကိုပါခံစားလာရပြီးတော့ရေကြောက်ခြင်းတွေပါဖြစ်လာတာပါပြီးတော့အခုလိုမျိုးကူးဆက်ခံရတဲ့လူတွေရှိမှာယူသွတ်လာတဲ့စိတ်တွေကြောက်ချက်ဖြစ်လာတဲ့အတွက်ကြောင့်မို့လို့ယူပြန်ဆိုတဲ့စကားလုံးလေးကိုထည့်သွင်းပြီးတော့ခွေးယူပြန်ဆိုပြီးတော့ခေါ်ဆိုကြတယ်ဆိုပြီးတော့သိရတာပါဗျကဲအဲ့တော့ကျွန်တော်တို့အဓိကဘိုင်းကိုရောက်ပါပြီဘလို့ကူးဆက်တာလဲကိုက်ယုံပဲလားကိုက်ယုံနဲ့ကူးဆက်ခံရသလားဆိုတဲ့ဟာကိုကြည့်ရမယ်ဆိုလို့ရှိရင်တော့လူတစ်ယောက်ကခွေးပြန်ယောဂကူးဆက်နိုင်ခြင်း exposure type 3မျိုးရှိတယ်ပေါ့နော်ဒီထက်ကပထမဆုံးအချက်အနေနဲ့ဆိုလို့ရှိရင်တော့ bite exposure အကိုက်ခံရခြင်းကနေကူးဆက်ခြင်းပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်မိတ်ဆွေတို့ကထင်အောင်ထင်နေပါလိမ့်မယ်ခွေးကကိုက်ရင်ပဲကူးဆက်ခံရတာလားဆိုတော့မဟုတ်ပါဘူးခွေးကြောင်စတဲ့တတဝါတွေကကိုက်ခံရရင်လေခွေးဥပြန်ယောဂါကိုတဆင့်ကူးဆက်စေနိုင်တယ်ဆိုပြီးတော့ဆရာဝန်တွေကပြောဆိုထားကြပါတယ်ဗျအဲ့တော့ဒီ bite exposure ဆိုတဲ့ကိုက်ခံရတာကနေပြီးတော့ကူးဆက်တဲ့အချက်ဟာဆိုလို့ရှိရင်တော့အန်နီယံအများဆုံးဖြစ်ပြီးတော့ကျွန်တော်တို့ခန္ဓာကိုယ်ပေါ်ကအရေပြားကိုကိုက်ခံလိုက်ရခြင်းဖြင့်ကျွန်တော်တို့ခန္ဓာကိုယ်တွေကိုဓာတ်ရိုက်သွေးကြောမြင်နေကျွန်တော်တို့ရဲ့ဆဲတွေတွေကိုသူ့ရဲ့တရေတွေကနေတဆင့် virus တွေကချက်ချင်းကိုဝင်သွားမှာဖြစ်လို့တော်တော်ကိုအန်နီယံများတဲ့အချက်ပါပဲဗျဟုတ်ပြီကျွန်တော်တို့ဒုတိယအချက်အနေနဲ့ကတော့ mucosal exposure ပါ mucosal exposure ဆိုတာကတော့ကျွန်တော်တို့အနေနဲ့ဒီလိုမျိုး virus ရှိနေတဲ့အကောင်တစ်ကောင်ရဲ့သွေးဒါမှမဟုတ်သူ့ရဲ့တရေနဲ့ထိတွေ့လိုက်ခြင်းဖြင့်ဒီလိုမျိုးခွေးယူပြန်ယောဂကူးဆက်နိုင်တယ်ဆိုပြီးတော့လည်းသိရတာပါဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒီယောဂပိုးမွှားရှိနေတဲ့အကောင်တစ်ကောင်ခွေးဒါမှမဟုတ်ကြောင်ပေါ့နော်တတွေးတွေဒါမှမဟုတ်သူတို့တရေလေးတွေပေါ့နော်သွေးအစလေးတွေကကျွန်တော်တို့မျက်စိတို့နှာခေါင်းတို့တွေကိုဝင်သွားတဲ့အချိန်ကြာလို့ရှိရင်ဒီလိုမျိုးခွေးပြန်ယောဂကူးဆက်နိုင်တယ်ဆိုပြီးတော့လည်းသိရပါတယ်ဟုတ်ပြီနောက်ဆုံးချက်အနေနဲ့ကတော့ open wound exposure ပါဗျ
open wound exposure ဆိုတာကတော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကျွန်တော်တို့ရဲ့အရေပြားပေါ်မှာဖြစ်ပေါ်နေတဲ့အနာလေးတွေတဲကိုသူတို့ရဲ့သွေးတွေဘက်တီးရီးယားတွေဝင်သွားနိုင်တဲ့အခြေအနေကိုပြောတာပါဒီအခြေအနေမှာဆိုလို့ရှိရင်လေဒုတိယချက်မှာပြောခဲ့တဲ့ခွေးရောဂါရှိနေတဲ့တတဝါတွေရဲ့စတွေသွေးတွေကနေတဆင့်ကျွန်တော်တို့ရဲ့အနာတွေကိုတိုက်ရိုက်ဝင်ရောက်သွားမယ်ဆိုလို့ရှိရင်လေအခုလိုမျိုးခွေးပြန်ရောဂါကိုဖြစ်ပေါ်စေနိုင်ပါတယ်ပေါ့နော်ဟုတ်ပြီနောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တို့မြန်မာတွေအများဆုံးအထင်မှတ်မားနေကြတဲ့ခွေးဥပြန်ယောဂဆိုလို့ရှိရင်ခွေးကပဲကူးတာလားတခြားတိရစ္ဆာန်ကမကူးဘူးဆိုတဲ့အကြောင်းပေါ့နော်တကယ်တော့ခွေးဥပြန်ယောဂကခွေးကပဲကူးတာလုံးဝမဟုတ်ပါဘူးအခြားတိရစ္ဆာန်တွေရှိကနေလည်းကူးဆက်နိုင်ပါတယ်ဗျဒီမှာကူးဆက်နိုင်တဲ့အကောင်တွေကိုကြည့်ရမယ်ဆိုလို့ရှိရင်တော့ပထမအဆုံးအနေနဲ့ကတော့ခွေးပေါ့နော်ခွေးကနေကူးဆက်ရတဲ့အခြေအနေတွေကကျွန်တော်တို့အာရှတိုက်တဝန်းမှာအများဆုံးကိစ္စတရက်ဆိုပြီးတော့လေ WHO ကစစ်တမ်းကောက်ထားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အာရှတိုက်မှာဆိုလို့ရှိရင်တော့ခွေးကိုက်ခံရပြီးတော့ခွေးပြန်ယောဂဖြစ်ပြီးတော့သေဆုံးတဲ့သူအရေအတွက်များပါတယ်ဗျတခြားသောနိုင်ငံတွေမှာဆိုလို့ရှိရင်တော့ခွေးကပဲမဟုတ်ဘဲနဲ့အိမ်မှာမွေးထားတဲ့ကြောင်လေးတွေပြီးတော့ဘတ်လင်းတို့လေးတွေပေါ့နော်လင်းတို့လေးတွေရှိရနေပြီးတော့လေခွေးပြန်ယောဂကူးနိုင်တယ်ပြီးတော့နွားတို့ကျွဲတို့ခွေးပြန်ယောဂကူးနိုင်တယ်ဆိုပြီးတော့လည်းသိရပါသေးတယ်ဗျအဲ့တော့ဒီချက်တွေကိုကျွန်တော်မိတ်ဆွေတို့ကအထူးသတိပြုဖို့လည်းလိုပါလိမ့်မယ်ပေါ့နော်ပြီးတော့ဒီမှာထည့်သွင်းပြောကြားချင်တာကခွေးပြန်ယောဂဆိုတာကတိရစ္ဆာန်ကနေလူကိုကူးတယ်လူကနေလူကိုကူးဖို့အတွက်တော့တော်တော်လေးခင်းနေဆိုပြီးတော့လည်းသိရပါတယ်ဒါပေမဲ့ချွင်းချက်အနေနဲ့တချို့သောအခြေအနေတွေမှာဆယ်ကားရန်တစ်ခါကလူကနေလူကိုပြန်ပြီးတော့လည်းကူးဆက်နိုင်တဲ့ယောဂတစ်ခုဆိုပြီးတော့လည်းသိရတာပါဗျကဲဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့ကခွေးယောဂရှိနေတဲ့ခွေးတစ်ကောင်ရဲ့ကိုက်ချင်းကိုခံလိုက်ရပြီဆိုလို့ရှိရင်ခွေးပြန်ယောဂရှိနေတဲ့ virus ကဘယ်လိုမျိုးအလုံးလုံးတလဲပေါ့နော်ကျွန်တော်တို့ခန္ဓာကိုယ်ထဲမှာဒါကိုလည်းသိထားဖို့လိုအပ်ပါလိမ့်မယ်အခုလိုမျိုးကိုက်ခံရတာပဲဖြစ်ဖြစ်ကျွန်တော်ရှေ့မှာပြောတဲ့အချက်တွေကတခုခုနဲ့ကျွန်တော်တို့ခန္ဓာကိုယ်ထဲဝင်သွားပြီဆိုလို့ရှိရင်အဲ့လိုမျိုးဝင်သွားတဲ့နေရာအနီးနားဝင်းကျင်ကနှကြောလေးတွေကိုဒီ virus တွေကစပြီးတော့စိတ်ဝင်ပါတယ်ဒီစိတ်ဝင်တဲ့အချိန်ကလည်းအချိန်တိုင်းတာတစ်ခုတည်းရှိပါတယ်ဆိုပြီးတော့သိရတယ်ပေါ့နော်ပြီးတော့ဒီနှကြောလေးတွေကနေတဆင့် spinal cord စီကိုရောက်သွားပါတယ် spinal cord ဆိုတာကတော့ကျွန်တော်တို့ရဲ့ကြောရိုးမကြီးရှိကနေသွားတာပေါ့နော်ဒီ spinal cord ကနေမှတဆင့်ကျွန်တော်တို့ရဲ့ brain အုံနောက်ထဲကိုအဓိကဒီပိုးကဝင်ရောက်ပြီးတော့ဖျက်ဆီးလိုက်တာပါဒီလိုမျိုးဖျက်ဆီးတဲ့အချိန်မှာပဲကျွန်တော်တို့ကယောဂလက္ခဏာတွေကိုစတင်ခံစားရပြီးတော့နောက်ဆုံးအဆင့်အနေနဲ့သေဆုံးသွားရတာပါပဲဗျအဲ့တော့ကျွန်တော်တို့ယောဂလက္ခဏာဘလို့ပြတာလဲဘလို့အဆင့်ဆင့်ပြတာလဲပေါ့နော်ဒီအကြောင်းကိုလည်းသိထားဖို့ကအထူးလိုအပ်ပါသေးတယ်ဒီလိုမျိုးယောဂလက္ခဏာပြတဲ့အခြေအနေတွေကို incubation period လို့ခေါ်ပြီးတော့ state 3မျိုးရှိပါတယ်ပေါ့နော်ရေပုံရပြန်ပြအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ခွေးယူကက်ခံရတဲ့လူတစ်ယောက်အနေနဲ့ယောဂလက္ခဏာပြဖို့အတွက်ဆိုလို့ရှိရင်တော့တစ်ပတ်ကနေပြီးတော့3လအထိကြာတတ်တယ်ဒါမှမဟုတ်ပို့ပြီးတော့ကြာသွားတဲ့အခြေအနေမှာဆိုလို့ရှိရင်2နှစ်အထိကြာသွားရတယ်ပေါ့နော်ခွေးယူကက်ခံရပြီးတော့2နှစ်လောက်နေမှခွေးယူပြန်ယောဂဖြစ်ပြီးတော့အသက်ဆုံးရှုံးရတဲ့လူနာတွေလည်းအများကြီးရှိပါတယ်ဗျပုံမှန်အားဖြင့်ဆိုလို့ရှိရင်တော့ခွေးယူကက်ခံရပြီးတော့တစ်လအတွင်းမှာခွေးပြန်ယောဂဖြစ်ပြီးတော့အသက်သေဆုံးရတာပါဗျအဲ့တော့ state 3မျိုးမှာပထမဆုံး state အနေနဲ့ကတော့ prodromal state ဆိုပြီးတော့လည်းသိရပါတယ်ဒီ prodromal state မှာဆိုလို့ရှိရင်တော့ပထမကိုက်ခံရခြင်းချင်း1ရက်ကနေ3ရက်အတွင်းမှာကိုက်ခံရတဲ့နေရာနီးတစ်ဝိုက်မှာနာကျင်လာမယ်အနာကနေပြီးတော့ဗောနော်အထက်ကနေစုပ်နေတယ်လို့ခံစားရမယ်ပေါ့နောက်တစ်ချက်အနေနဲ့ကတော့စပြီးတော့ငွေ့ငွေ့ဖြားလာမယ်ပြီးွားလို့ရှိရင်ကိုလက်မအီမတာတွေဖြစ်ပြီးတော့ကျွန်တော်တို့မျက်စိကနေပြီးတော့ရေဓာတ်ခန်းချောက်လာမယ်ပေါ့နော်မျက်စိချောက်ခြင်းဖြစ်လာမယ်ဆိုပြီးတော့လည်းသိရပါတယ်ဗျအဲ့တော့ state 2အနေနဲ့ကတော့ acute neurological ဆိုတဲ့ဆူးရှပြင်းထန်တဲ့အာရုံကြောဝေဒနာတွေစပြီးတော့ခံစားရတာပါဒီအဆင့်မှာဆိုလို့ရှိရင်တော့ကိုက်ခံရပြီးချင်း၄ရက်ကနေပြီးတော့10ရက်အတွင်းမှာဖြစ်ပွားတယ်ဆိုပြီးတော့လည်းသိရပါတယ်ပထမအဆုံးဖြစ်ပွားတဲ့လက္ခဏာဟာဆိုလို့ရှိရင်တော့ hydrophobia ဆိုတဲ့ရေကြောက်တဲ့လက္ခဏာတွေပါပေါ့နော်နောက်တစ်ခုအနေနဲ့ကတော့Hydrophobia ဆိုတဲ့လေအေးတိုက်ရင်ခန္ဓာကိုယ်ကရှိတ်ဖြစ်လာတယ်တုန်ခါလာတယ်ပေါ့နော်လေအေးတိုက်တဲ့ဓာတ်ကိုလုံးဝမခံနိုင်တော့ပါဘူးအဲ့ဒီလိုမျိုးပေါ့နော်ဒါနဲ့တစ်ဆက်တည်းမှာပဲ conversion ဆိုတဲ့ကြွက်သားတွေနာကျင်လာတယ်ခန္ဓာကိုယ်ကအယမ်းကိုတုန်လှုပ်လာတဲ့အခြေအနေတွေဖြစ်လာတယ်ပေါ့နော်နောက်ဆုံးလက္ခဏာအနေနဲ့ကတော့ anxiety hallucination rave ဆိုတဲ့ပူပန်သောကနဲ့ထင်အောင်ထင်မှအမြင်မှားတာတွေဖြစ်လာမယ်ပြီးတော့ဒေါသတွေထွက်လာမယ်ပေါ့နော်အလကားနေရင်ဒေါသတွေထွက်နေတဲ့ပုံစံမျိုးစတဲ့လက္ခဏာတွေစပြီးတော့ခံစားရပါလိမ့်မယ်ဗျဟုတ်ပြီနောက်ဆုံးအဆင့်အနေနဲ့ကတော့ coma and death state ပဲဖြစ်ပါတယ်ဒီအဆင့်ကတော့နောက်ဆုံးပေါ့နော်ကျွန်တော်တို့နောက်ဆုံးအဆင့်မှာဆိုလို့ရှိရင်တော့ loss of consciousness လို့ခေါ်တဲ့ကျွန်တော်တို့သတိလစ်မိတ်မျောသွားမယ်ဒါနဲ့တစ်ဆက်တည်းမှာပဲအသက်ရှူလမ်းကြောင်းဆိုင်ရာချို့ယွင်းမှုတွေဖြစ်လာပြီးတော့နောက်ထပ်1ရက်2ရက်အတွင်းမှာအသက်သေဆုံးပြီးတော့ကွယ်လွန်တဲ့အခြေအနေကိုရောက်သွားမှာလည်းဖြစ်ပါတယ်ပေါ့နော်ဒီလိုမျိုး state 3ခုနဲ့အခုလိုမျိုးလက္ခဏာတွေပြပြီးတော့နောက်ဆုံးအဆင့်မှာသေဆုံးသွားနိုင်တာလည်းဖြစ်ပါတယ်ဗျအဲ့တော့ခွေးယူကက်ခံရပြီးတော့ဘာကြောင့်မလို့တေဆုံးတာလဲဆိုတဲ့မိကုန်းတွေအတွက်ဆိုလို့ရှိရင်တော့ခွေးယူယောဂါမှာကျွန်တော်ရှေ့မှာပြောတဲ့သေးငယ်လာတဲ့ virus တွေကကျွန်တော်တို့ရဲ့အုံနောက် brain တွေကိုဝင်သွားတယ်ပြီးတော့ဒါနဲ့တစ်ဆက်တည်းမှာပဲအဓိကအရေးကြီးဆုံးချက်ဖြစ်တဲ့ autonomic nervous system ကိုလုံးဝဖျက်ဆီးတိုက်ခိုက်လိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့တွေကစိတ်တွေကြောက်ချက်ဖြစ်လာပြီးတော့နောက်ဆုံးမှာအသက်ရှူရပ်ပြီးတော့ကွယ်လွန်သွားခြင်းလည်းဖြစ်ပါတယ်ဗျ
ကဲအဲ့တော့ကျွန်တော်တို့တွေဘယ်လိုတတိထားရမလဲဆိုတဲ့အချက်မှာကျွန်တော်တို့မြန်မာတွေတော်တော်များများထင်အောင်ထင်မှားဖြစ်နေတဲ့အချက်တွေရှိပါတယ်ပေါ့နော်ဒီအချက်တွေကိုလည်းကျွန်တော်မိတ်ဆွေတို့ remind ဖြစ်အောင်ကျွန်တော်အနေနဲ့ထည့်သွင်းထားပါတယ်လူတော်တော်များများကခွေးကိုက်ခံရတယ်ဆိုလို့ရှိရင်တွေးထွက်လာမှခွေးဥပြန်ယောဂဖြစ်လာမယ်လို့ထင်ကြပါတယ်တကယ်တော့ဒီအချက်ကလုံးဝကိုမှားနေပါတယ်ပေါ့နော်ကိုက်ခံရတဲ့နေရာကတွေးမထွက်တာနဲ့ခွေးဥပြန်ယောဂမဖြစ်နိုင်ဘူးဆိုတာကလုံးဝမှားပါတယ်အဲ့တော့ခွေးကိုက်ခံရပြီဆိုတာနဲ့မိတ်ဆွေတို့ကသတိကြီးထားပြီးတော့ကာကွယ်ဆေးတွေထိုးဖို့လည်းလိုအပ်ပါတယ်ကိုက်ခံရတဲ့နေရာကိုအရင်ဆုံးတခြားဆေးကြောပြီးတော့24နာရီအတွင်းကိုကာကွယ်ဆေးသွားထိုးပါပေါ့နော်နောက်ထပ်ကျွန်တော်တို့လူကြီးတွေတော်တော်များများမှာထင်မှတ်မှားနေပြီးတော့ကျွန်တော်တို့ပေါ့ပေါ့ဆဆနေမိကြတဲ့ချက်ဟာဆိုလို့ရှိရင်တော့ခွေးကိုက်ခံရပြီဆိုလို့ရှိရင်ရေဆေးလိုက်မယ်အရက်ပြန်နေဆေးလိုက်ပြီဆိုတာနဲ့ကျွန်တော်တို့ကခွေးပြန်ယောဂမဖြစ်တော့ဘူးလားဆိုတော့ဒီအချက်ကလုံးဝမှားနေပါတယ်ရေဆေးခြင်းနဲ့လည်းခွေးပြန်ယောဂကိုမကာကွယ်နိုင်လို့အရက်ပြန်နေဆေးကြောခြင်းကလည်းခွေးပြန်ယောဂကိုလုံးဝကာကွယ်နိုင်တာတော့မဟုတ်ပါဘူးအပြင်ဘက်မှာရှိတဲ့ပိုးလေးတည်သွားစီုံလောက်ပါပဲအဲ့တော့ဒီချက်ကလည်းမှားနေတယ်ဆိုတာကိုကျွန်တော်မိတ်ဆွေတို့သိထားဖို့လိုအပ်ပါလိမ့်မယ်ဗျနောက်တစ်ချက်အနေနဲ့ကတော့ကျွန်တော်ရက်ကွက်တွေမြို့နယ်တွေအတွင်းမှာခွေးပိုင်ရှင်တွေနဲ့ပတ်သက်ပြီးတော့ဖြစ်တတ်တာပေါ့နော်ဒါဆိုလို့ရှိရင်တော့ကိုယ့်ရဲ့ခွေးကကျန်းမာနေတယ်ကာဝယ်ဆေးထိုးထားတဲ့ခွေးမို့လို့ငါတို့ကတော့ခွေးကိုက်ခံရလဲခွေးပြန်ယောဂမဖြစ်နိုင်ဘူးဆိုတဲ့အချက်ပါဒါကလုံးဝကိုအမှားကြီးပါဘာဖြစ်လို့လဲဆိုလို့ရှိရင်တော့ခွေးကိုက်ခံရပြီဆိုလို့ရှိရင်ဒီခွေးကကျန်းမာရေးကောင်းကောင်းမကောင်းကောင်းပြီးတော့ခွေးပြန်ကာဝယ်ဆေးထိုးထားတာမထိုးထားတာဒီခွေးကိုကျွန်တော်တို့က10ရက်စောင့်ကြည့်ရပါလိမ့်မယ်ဒီခွေးကကျွန်တော်တို့ကိုက်ပြီးတော့10ရက်အတွင်းမှာတေဆုံးသွားတယ်ဆိုလို့ရှိရင်တကယ်ကိုဒီခွေးမှာခွေးဥပြန်ယောဂရှိနေပြီးတော့ကျွန်တော်တို့အတွက်ကိုလည်းခွေးဥပြန်ယောဂကူးဆက်သေးဆုံးစေနိုင်ပါတယ်ဗျအဲ့တော့ဒီလိုအချက်ကိုကျွန်တော်မိတ်ဆွေတို့ကသတိထားမှလည်းဖြစ်ပါတယ်တစ်ဆက်တည်းမှာပဲခွေးပိုင်ရှင်နေအနေနဲ့ကိုယ့်ရဲ့ခွေးကတခြားသူတရားရောက်ကိုကိုက်လိုက်တယ်ဆိုလို့ရှိရင်ပြောတတ်ကြတယ်ပေါ့နော်ငါ့ရဲ့ခွေးကတော့ကာဝယ်ဆေးထိုးထားတာမပူနဲ့ဘာမှမဖြစ်ဘူးဒီအချက်ကိုပြောနေပြီဆိုလို့ရှိရင်ကိုက်ခံရတဲ့မိတ်ဆွေတို့အနေနဲ့သူ့ရဲ့ခွေးကာဝယ်ဆေးထိုးထားခြင်းမထိုးထားခြင်းကိုပိုင်ရှင်ရှိကနေပြီးတော့ certificate တောင်းစစ်ပါပေါ့နော်ဘယ်ရက်ကသွားထိုးထားရလဲအဲ့ဒီထိုးထားတဲ့ဆရာဝန်လက်မှတ်ကိုပြပါပေါ့နော်ဒီလိုမျိုးပြောပါအားမနာပါနဲ့ပေါ့နော်အဓိကအချက်အနေနဲ့ဒါကအရန်အရေးကြီးပါတယ်ဗျနှုတ်မဆိုလို့ရှိရင်ပေါ့ပေါ့ဆဆနေမယ်ဆိုရင်ကျွန်တော်တို့ရဲ့အသက်တွေဆုံးရှုံးသွားစေနိုင်ပါတယ်ပေါ့နော်တစ်ဆက်တည်းမှာပဲနောက်တစ်ချက်ကခွေးသေးသေးလေးတွေကိုက်ခံရရင်ဘာမှမဖြစ်ဘူးခွေးဦးမပြန်တော့ဘူးဆိုတဲ့အချက်ပါဒါကလည်းအမှားကြီးပါခွေးသေးသေးကြီးကြီးခွေးတိုင်းမှာကခွေးပြန်ယောဂါဆိုတာကရှိနေနိုင်ပါတယ်အဲ့တော့ခွေးသေးလေးကိုက်ခံရတယ်ဆိုလို့ရှိရင်လည်းမိတ်ဆွေတို့ကမပေါ့ဆဘဲနဲ့အရင်ဆုံးဆေးကြောပါပြီးရင်ကာဝယ်ဆေးသွားထိုးဖို့ပြင်ဆင်လိုက်ပါပေါ့နော်ဒီချက်ကိုလည်းကျွန်တော်မိတ်ဆွေတို့သတိပြုဖို့လိုအပ်ပါလိမ့်မယ်ဗျနောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တို့မြန်မာတွေတော်တော်များများဖြစ်လေဖြစ်တာရှိတဲ့အချက်ပါဘာလဲဆိုတော့ခွေးကိုက်ခံရပြီဟေးဆိုတာနဲ့နည်းနည်းစောင့်ကြည့်တယ်ပေါ့နော်ကျွန်တော်ရှေ့မှာပြောသလိုမျိုးဒါပေမဲ့တစ်လလောက်ကြာသွားပြီဆိုလို့ရှိရင်ငါကတော့ကာဝယ်ဆေးထိုးစရာမလိုတော့ပါဘူးတစ်လတောင်ကြာသွားပြီပဲဘာဖြစ်တော့မှလဲနှစ်လတောင်ကြာသွားပြီပဲဘာဖြစ်တော့မှလဲမဖြစ်နိုင်ဘူးပေါ့နော်ဒါကလုံးဝကိုမှားပါတယ်ဒါကပေါ့ဆတဲ့အချက်လိုပဲပြောပြရစီပေါ့နော်ဒီမှာ rabies ဆိုတဲ့ခွေးပြန်ယောဂါမှာလှုပ်ဝက်ကာလဆိုတာရှိပါတယ်ပေါ့နော်ဒါကိုကျွန်တော်ရှေ့မှာပြောတဲ့ incubation period လို့ခေါ်ပါတယ်ပေါ့နော်ဒီကာလအတွင်းမှာတပတ်တန်ဒီတစ်လတန်ဒီ3လတန်ဒီတချို့တွေဆိုလို့ရှိရင်ခွေးကိုက်ခံရပြီးတော့2နှစ်လောက်ကြာတဲ့အချိန်ရောက်တော့မှခွေးပြန်ယောဂါကိုစပြီးခံစားရပြီးတော့အသက်ဆုံးရှုံးသွားတဲ့လူတွေအများကြီးပါပဲပေါ့နော်ဒီချက်ကိုကျွန်တော်မိတ်ဆွေတို့ကအထူးသတိပြုပါဗျဒါကြောင့်မလို့ကျွန်တော်မိတ်ဆွေတို့အနေနဲ့ခွေးကိုက်ခံရပြီဆိုတာနဲ့ PEP ဆိုတဲ့ကာဝယ်ဆေးကိုထိုးဖို့လိုပါတယ် PEP ဆိုတာကတော့ post exposure prophylaxis ပဲဖြစ်ပါတယ်ပေါ့နော်ခွေးပြန်ယောဂအတွက်ကြိုတင်ကာကွယ်ဆေးလို့ပြောပြီးထိုးရင်လည်းရပါတယ်ပေါ့နော်အထူးသတိပြုရမယ့်အချက်အားဆိုလို့ရှိရင်ခွေးပြန်ယောဂကတရိတ်ဆန်ကနေပဲလူကိုကူးတတ်တယ်ဆိုတဲ့အချက်ပါဒါကမှန်ကောင်းတော့မှန်ပါတယ်ပေါ့နော်ခွေးပြန်ယောဂနဲ့ပတ်သက်ပြီးတော့လေးလာတွေ့ရှိမှုတွေရဆိုလို့ရှိရင်ခွေးပြန်ယောဂရဲ့ဖြစ်စဉ်တွေအားလုံးနှီးပါးလောက်ကတရိတ်ဆန်ကနေပြီးတော့လူကိုဓာတ်ရိုက်ကူးဆက်တယ်ဆိုပေမဲ့လည်းတချို့သောကြုံတော့ကြုံခဲ့ဖြစ်စဉ်တွေမှာဆိုလို့ရှိရင်ခွေးပြန်ယောဂဖြစ်နေတဲ့လူစီကနေပြီးတော့တခြားသောလူတဦးလည်းတွားရောက်ကူးဆက်နိုင်ပါတယ်ဘာကြောင့်ကူးဆက်တယ်လဲဆိုလို့ရှိရင်တော့ဒီလူနဲ့တော်တော်လေးကိုအနေနီးပြီးတော့ဆက်ဆံလိုက်တဲ့ပုံစံမျိုးခွေးပြန်ယောဂကူးဆက်နေတဲ့လူရဲ့တရေတွေထမင်းပကံတစ်ခုတည်းတို့ဇွန်းတစ်ခုတည်းသုံးမိတာမျိုးဒါမှမဟုတ်ထိတွေ့ဆက်ဆံမှုတွေကြောင့်မို့လို့ဒီလိုမျိုးခွေးပြန်ယောဂကလည်းကူးဆက်နိုင်တယ်ဆိုပြီးတော့ဆရာဝန်တွေကပြောဆိုထားပါတယ်ဗျဒီချက်ကိုလည်းကျွန်တော်မိတ်ဆွေတို့ကသတိပြုစရာအချက်တစ်ခုအနေနဲ့သိထားရမှာလည်းဖြစ်ပါတယ်ပေါ့နော်ပြီးတော့အားလုံးသိပြီးသားဖြစ်ပေမဲ့လည်းကျွန်တော်အနေနဲ့ remind လုပ်ပေးချင်တာခွေးပြန်ယောဂမှာကယောဂဖြစ်လာပြီဆိုရင်ဖြည့်ဆေးလုံးဝမရှိပါဘူးကုသနိုင်တဲ့ဆေးဆိုတာအခုချိန်ထိကိုလုံးဝမပေါ်သေးပါဘူးပေါ့နော်ဆရာဝန်တွေအနေနဲ့လည်းရှာဖွေမတွေ့ရှိကြသေးပါဘူးပေါ့နော်ခွေးပြန်ယောဂမဖြစ်ဖို့ကာကွယ်ဖို့ပဲရှိပါတယ်ကာကွယ်ဖို့ဆိုရင်လည်းခွေးကိုက်ခံရတာနဲ့24နာရီအတွင်းမှာကျွန်တော်ရှေ့မှာပြောတဲ့ PEP ဆိုတဲ့ကာကွယ်ဆေးတွေကြိုတင်ကာကွယ်ဆေးတွေကိုထိုးမှလည်းဖြစ်မှာပါပေါ့နော်ဒီချက်ကိုကျွန်တော်မိတ်ဆွေတို့က remind လုပ်ပြီးတော့သိဖို့လည်းလိုအပ်ပါလိမ့်မယ်ဗျ
ကဲဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်မိတ်ဆွေတွေခွေးကိုက်ခံရပြီဆိုတာနဲ့ဘယ်လိုစေးထိုးမလဲပေါ့နော်ဘယ်လိုတွေလောက်ကြမလဲခွေးကိုက်ခံရပြီဆိုတာနဲ့ကျွန်တော်ရှေ့မှာပြောတဲ့ PEB ဆိုတဲ့ကြိုတင်ကာဝယ်ဆေးတွေကိုထိုးနိုင်ပါတယ်ပေါ့နော်ဒီဟာတွေကိုလည်းစီးကန်းနေမှာတွားပြီးတော့ထိုးနိုင်ပါတယ်ခွေးကိုက်ခံရပြီဆိုတာနဲ့ကိုက်ခံရတဲ့အနာတဝိုက်ကိုတေချာတန့်ရှင်းလုပ်ဖို့လိုအပ်ပါလိမ့်မယ်အဓိကအနေနဲ့ရေနဲ့စင်အောင်ဆေးကြောပါရေနဲ့ဆေးကြောပြီးသွားလို့ရှိရင်ကျွန်တော်တို့အားလုံးခေါ်ကြတဲ့ဆေးနီပေါ့နော်ဗီတာတိုင်းလေးထည့်ပြီးတော့တေချာတန့်စင်ဖို့လိုအပ်ပါလိမ့်မယ်ဗျအခုလိုမျိုးအဆင့်ပြီးသွားတာနဲ့ကျွန်တော်တို့ဆေးကန်းဆေးရုံကိုအမြန်သွားပြီးတော့ကာဝယ်ဆေးကိုထိုးနိုင်အောင်လည်းဖြစ်ပါတယ်ပေါ့နော်ဟုတ်ပြီကာဝယ်ဆေးထိုးတဲ့နေရာမှာဆိုလို့ရှိရင်တဦးနဲ့တဦးကမတူနိုင်ပါဘူးပေါ့နော်ကျွန်တော်တို့အနေနဲ့ရှေ့မှာလဲကျွန်တော်တို့ကကာဝယ်ဆေးတစ်မျိုးမျိုးကိုထိုးထားဘူးတဲ့လူဆိုလို့ရှိရင်ကာဝယ်ဆေးထိုးရမယ့်အလုံးကြီးကယော့သွားနိုင်ပါတယ်ပေါ့နော်အနည်းဆုံး3လုံး2လုံးလောက်ပဲထိုးရတာမျိုးတွေရှိတယ်ဒါမှမဟုတ်တကူကာဝယ်ဆေးလုံးဝမထိုးဘူးတဲ့လူတွေဆိုလို့ရှိရင်တော့ခွတ်ကိုက်ခံရပြီဆိုတာနဲ့ကာဝယ်ဆေး4ချိန်ထိုးရပါလိမ့်မယ်ပေါ့နော်ဒီမှာဘယ်လိုထိုးရမလဲဆိုလို့ရှိရင်တော့ကျွန်တော်ရက်ကလေးနဲ့ပြောလိုက်မယ်ဗျပထမအဆုံးအနေနဲ့ခွေးကိုက်ခံရချင်းပထမအဆုံးနေ့ day 0မှာတစ်လုံးထိုးရပါလိမ့်မယ်ပြီးရင် day 3နောက်ထပ်3ရက်မြောက်မှာတစ်လုံးထပ်ထိုးရမယ်နောက်ထပ်day 7ဆိုတဲ့9ရက်မြောက်နေ့မှာနောက်ထပ်တစ်လုံးပေါ့နော်တချို့သောသူတွေအနေနဲ့ကတော့ပို့ပြီးတော့တေးကြခြင်းတဲ့အတွက်28ရက်မြောက်နေ့မှာဆေးနောက်တစ်လုံးထိုးရတယ်ဆိုပြီးတော့သိရပါတယ်ဗျဒီမှာကျွန်တော်မိတ်ဆွေတို့အထူးမှတ်သားထားရမယ့်အချက်ကခွေးကိုက်ခံရတဲ့ဖြစ်စဉ်ကတိတိမဟုတ်ဘူးအနာကြီးကကြီးတယ်ပြီးတော့ခွေးကိုက်တဲ့အချိန်စားကလည်းပြင်းတယ်ဒီလိုအခြေအနေမှာရိုးရိုးကြိုတင်ကာဝယ်ဆေးမဟုတ်ဘဲနဲ့ ING ဆိုတဲ့ Rabies Immunoglobulin ဆိုတဲ့အရေးပေါ်ကာဝယ်ဆေးကိုထိုးရပါလိမ့်မယ်ဗျဒီလိုမျိုးထိုးတဲ့နေရာမှာဆိုလို့ရှိရင်တော့ကျွန်တော်မိတ်ဆွေတို့အားလုံးကြားဘူးထားတဲ့အနာပတ်လည်ကိုထိုးရတာမျိုးလည်းရှိသလိုလက်မောင်းကိုထိုးရတာမျိုးလည်းရှိတယ်ဆိုပြီးတော့လည်းသိရပါတယ်ပေါ့နော်အဲ့တော့နောက်ဆုံးအချက်အနေနဲ့ကျွန်တော်တို့ပတ်ဝန်းကျင်မှာခွေးပြန်ယောဂမဖြစ်ရအောင်ခွေးလေးတွေရှိကနေပြီးတော့ယောဂတွေကူးဆက်ရအောင်ကျွန်တော်တို့ဘယ်လိုလုပ်တင်တယ်လဲဆိုလို့ရှိရင်လမ်းမေးခွေးတွေဆိုလို့ရှိရင်လည်းရက်ကွက်တစ်ခုချင်းစီအလိုက်ကလူတွေရက်ကွက်သားတွေအနေနဲ့ပတ်စံလေးတွေကောက်ပြီးတော့ခွေးတွေကိုကာဝယ်ဆေးကိုတစ်ချိန်လောက်ပေါ့နော်အဲ့လိုမျိုးထိုးပေးမယ်ပေါ့ဆရာဝန်ညွှန်ကြားတဲ့အတိုင်းထိုးပေးမယ်ဆိုလို့ရှိရင်လည်းဒီရက်ကွက်ထဲကလူတွေကခွေးပြန်ယောဂကနေပြီးတော့ကာဝယ်နိုင်တယ်ပြီးတော့ခွေးကိုက်ခံရလို့ရှိတာနဲ့ကျွန်တော်အခုပြောပြနေတယ်လို့မျိုး knowledge တွေရှိထားတဲ့လူတွေကနေတဆင့်ခွေးကိုက်ခံရတဲ့လူတွေကိုတိတိကျကျကာဝယ်ဆေးကိုအဆက်မပြတ်သွားထိုးဖို့ကိုလည်းညွှန်ကြားတင်ပါတယ်ပေါ့နော်သတိပြုတင်တယ်ဒီလိုချက်တွေကနေပြီးတော့ကျွန်တော်တို့တွေကခွေးပြန်ယောဂကြောင့်တေဆုံးမှုတွေကိုကာဝယ်နိုင်ပါလိမ့်မယ်ဗျအဲ့တော့ကျွန်တော်အနေနဲ့ထပ်ဆောင်ပြောလိုတာကခွေးကိုက်ခံရပြီဆိုတာနဲ့ဆေးထိုးပါကိုယ်ကိုက်သွားတဲ့ခွေးကိုစောင့်ကြည့်ပါ10ရက်ကြာပြီလား10ရက်ကြာတဲ့အချိန်မှာဒီခွေးတည်သွားတယ်ဆိုလို့ရှိရင်ဒါကခွေးပြန်ယောဂရှိနေတဲ့ခွေးဆိုတာလုံးဝသိကြပါတယ်ဒါဆိုလို့ရှိရင်တော့မိတ်ဆွေတို့သတိကြီးထားပြီးတော့ကာဝယ်ဆေးပြီးတော့အဆင့်ဆင့်ဆေးတွေကိုထိုးရမှာလည်းဖြစ်တယ်လို့ကိုယ့်ကိုဂရုစိုက်ရမှာလည်းဖြစ်တယ်ပေါ့နော်ပြီးတော့ခွေးကိုက်ခံရမှာမဟုတ်ဘူးကိုယ့်အနီးနားမှာရှိနေတဲ့ကြောင်လေးတွေရဲ့တရေတွေကနေပြီးတော့ကိုယ့်ရဲ့နှာခေါင်းတို့မျက်လုံးတို့ပါးစပ်ထဲတွေဝင်သွားလို့ရှိရင်လည်းခွေးပြန်ယောဂကကုသစိန်နိုင်ပါတယ်ပေါ့နော်ဒီချက်ကိုလည်းမမေ့ဖို့အတွက်ကျွန်တော်မိတ်ဆွေတို့ကိုပြောပြချင်ပါတယ်ဗျအဲ့တော့အခုကျွန်တော်ဒီဗီဒီယိုထဲမှာပြောသွားတာကတော့ခွေးပြန်ယောဂနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အားလုံးသိထားသင့်တယ်ပြီးတော့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကလူတွေကိုလည်းခွေးပြန်ယောဂမဖြစ်အောင်ကာဝယ်နိုင်တဲ့အချက်တွေပဲဖြစ်ပါတယ်ပေါ့နော်အခုအချိန်ဒီမှာကျွန်တော်တို့ social media ထက်ပေါ်မှာကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်ဒီလပိုင်းတွေအတွင်းမှာပဲခွေးပြန်ယောဂကြောင့်မလို့တေဆုံးတဲ့ခလင်းငယ်တွေကိုရင်လေးတွေအစာရှိလာတယ်ပေါ့နော်ဒါကြောင့်မို့လို့လည်းကျွန်တော်ရဲ့မိတ်ဆွေတွေခွေးပြန်ယောဂနဲ့ပတ်သက်ပြီးတော့ခါနနသိရအောင်လို့ကျွန်တော်လေ့လာထားမိသမျှကိုတင်ဆက်ပေးလိုက်တာပဲဖြစ်ပါတယ်ပေါ့နော်အဲ့တော့ခွေးပြန်ယောဂနဲ့ပတ်သက်ပြီးတော့ကျွန်တော်မိတ်ဆွေတွေအနေနဲ့လည်းချစ်ရခင်ရသူတွေကိုဒီဗီဒီယိုလေးကို share ပြီးတော့မျှဝေသတိပေးလိုက်ကြပါဦးဗျကျွန်တော်ဗီဒီယိုလေးကိုကြည့်ရှုရတာကျွန်တော်မိတ်ဆွေတို့ဘူးစုတက်ရသွားတယ်အကျိုးရှိသွားတယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကို like လေးနေပြီးတော့ channel လေးကို subscribe လုပ်ပြီးတော့ support ပေးနိုင်ပါတယ်ခင်ဗျနောက်ထပ်ဗီဒီယိုမှာအခုလိုမျိုးဘူးစုတက်ရစရာအကြောင်းအရာတွေနဲ့အတူကျွန်တော်တို့ပြန်လည်ဆုံတွေ့ကြရအောင်ပါမိတ်ဆွေတို့အတွက်ကျွန်တော်ဆက်အောင်ပဲဖြစ်ပါတယ်အားလုံးပဲ see you ပါ